นานายาล่ะสรนานาไม่อยากบ่แล้วสรกูมาเกยโหดแล้วกูมาเกยだแม้กูกูเปลี่ยนไล่เด้ยิ่งแม้กูก้าวซ้อมช่องนั่นเลยบ่เนาะไอ้อย่างมากูอ่ะนานาไม่อยากเว้ยเนี่ยถ้ามาเหยเนาะนานาถัดๆๆๆเสร็จมาอ๋อบ่だแม้กูเฉยมากูทิ้งชุบไหนเนี่ยกูอะกုံลงกูบ่ยอมแลกูกูกูบ่เนาะกูคอนโทรลลงไหนมาเลยสรไอ้อย่างเนาะผิดแก่หาดิกูอซ้อไว้อ่ะก้าวเปลี่ยนด้วยพี่รอเว้ยกูผิดไล่เลยเนาะအဲ့လိုမျိုးနောက်နိုင်ရတာမရှိဘူးဒါပေမဲ့အဲ့မော်တော့အရန်အောင်မြင်နေတဲ့အချိန်မှာဒီလိုဖြစ်သွားတယ်ဟိုဒီလိုမျိုးဖြစ်သွားတဲ့အခါကျတော့နည်းနည်းတော့ဖြစ်တာပေါ့စိတ်ထဲမှာဟိုနှမျောနှမျောမရောအချိန်မျိုးဟုတ်ဒါပဝင်းကျင်တယ်ဩပဝင်းကျင်မဟုတ်ပဝင်းကျင်မဟုတ်ဒါကိုယ့်မိုင်းဆက်နေမဆိုင်ဘူးဟိုအေးဟိုပုံစံပဝင်းကျင်ကဖြည့်ဆည်းလို့ဖြည့်ဆည်းရဆိုတာလည်းမရှိဘူးကိုယ့်ဘက်ကိုကိုယ်ဖြည့်ဆည်းရကိုယ့်ဘက်ကိုဖြည့်ဆည်းလို့ဖြည့်ဆည်းရလို့ဆိုတော့ပြီးတော့ကိုယ့်ကိုယ် control လုပ်လို့မရအောင်မလုပ်လို့ရမလုပ်တာပေါ့နော်အဲ့တော့ပြောချင်တာလူငယ်တွေရောလေဘလောက်ပဲမှမှလူလူကမှမှပဲမားရဲ့လူကဘာဖြစ်လဲဆိုတော့အဲ့မားရဲ့ပူအောင်မြင်အောင်လုပ်ရတယ်ပူအောင်မြင်သွားတဲ့အချိန်ကျရင်အဲ့ဒီအမားကကိုကဟာသားတစ်ခုလိုပဲကိုစတိုရီတစ်ခုကိုလူငယ်တွေပြန်ပြီးတော့ပညာပေးတယ်လို့ပဲကိုပြန်ပြောပြလို့ရတယ်အရင်ဆိုရင်အစ်တင်မှာဘာမှစံပြရလဲပုံကူလဲမဟုတ်ဒါပေမဲ့အရင်လူငယ်တွေပြန် sharing လုပ်နိုင်တယ်ဆိုတာကကိုမားခဲ့တဲ့အတွက်ကိုလိုမားမှဆိုလို့ကိုရဲ့တွေ့ကြုံလေးနဲ့ဒီလိုလုပ်ရင်တော့ဒီလိုဖြစ်တယ်ဆိုတာလေးကိုပြောပြပြန်ပြီးပြောပြလို့ရတယ်ပေါ့နော်အဲ့တော့အစိုးရကောင်းနေအများကြီးပြန်ရွေးယူလို့ရပါတယ်ဘလို့ပဲဖြစ်ဖြစ်ဘလောက်ပဲမားလို့ရတယ်မမားရင်တော့ကိုကောင်းတာပေါ့နော်ဒါပေမဲ့မားလဲဘာမှမဖြစ်ပါဘူးအခြေအနေရှိသေးတယ်ကိုကရှင်တန်ရမယ်ချိန်ဒီမှာကိုတန်ဖို့ရှိပါနဲ့ဥမာအသက်20ထားပါတော့25ဆိုရဲနောက်ထပ်ကြံမဲ့တက်တန်းမှာကိုလူတွေကိုအကျိုးမပြုနိုင်တော့မှာပေါ့နော်ကို့မိသားစုကိုအကျိုးပြုနိုင်မဲ့သူမျိုးကို့အတွက်ကိုကောင်းအောင်လုပ်ဖို့လူမျိုးပေါ့အဲ့လိုမျိုးမျိုးဖြစ်အောင်ပြန်ပြီးပြုပြင်လို့ရပါလေအများကြီးလုပ်လို့ရရှုံးပေးတာတော့မပေးပါနဲ့စိုးကျင်လိုက်စိုးလိုက်မယ်မထူးတော့ဆက်စိုးမယ်ဆိုတော့အကို့ကိုရှုံးပေးလိုက်တာအဲ့လူတယောက်ကကို့ဘာကိုရှုံးတာပို့အစိုးဆုံးပဲဟုတ်အခုနပြောသလိုပေါ့နော်အဲ့တုန်းကဟိုရှင်တော့ကကြတော့ကိုကဘယ်လိုပြောမလဲဟိုသူတွေကိုလာပြောရင်ကိုကပြန်တော့ပြန်လဲဖက်ကနေဖက်ကနေဒါပေမဲ့အဲ့ဒါလည်းပါလဲဆိုတော့မရင်ကျက်သေးရလဲပါမယ်ခုနပြောလို့အားနေရလဲပါအောင်ပေါ့နော်အခုကြတော့ဘာဖြစ်လဲဆိုတော့ဟိုကို့မှာလေကို့မားခဲ့တဲ့ຢာတွေဖြစ်ပြီးဖြစ်ခဲ့တဲ့ຢာတွေကိုကတင်ငန်းစာတစ်ခုကိုလည်းကိုကယူထားတယ်ဆိုတော့ပြန် sharing လုပ်လို့ရတယ်ပြန်ပြောပြလို့ရတယ်အရင်တပညာတက်အရင်တိနေတက်နေလို့မဟုတ်ဘူးဒါပေမဲ့ပြန် sharing လုပ်လိုက်တယ်ဆိုတော့ကို့မားခဲ့လို့ဒီမားတွေကိုမယူမားမှာဆိုလို့ပြန် sharing လုပ်တဲ့သဘောပေါ့နော်အဲ့တော့ပြီးတော့အခုလိုမျိုးလူဝေးဆိုင်မှာပါလာရဆိုတာလေကိုကဟိုပါတဲ့နယ်ထင်တယ်ကိုပါဝင်ပြီးတော့လုံးတင်တယ်ထင်တဲ့အနေထားတစ်ခုမျိုးလို့ကိုပါပြီးတော့ဒီကူညီပေးတယ်ဒါလည်းနာမည်ကြီးကျွန်တော်လည်းမဟုတ်ဘူးကိုကိုရိုင်ကစိတ်အားထက်သန်သွားနေပါဝင်နေဆိုတာကဟိုရက်တန့်စေခြင်းနဲ့ဒီလိုမျိုးကောင်းငယ်မလေးနေရောပေါ့နော်ကိုကိုရိုင်ကလည်းကလေးမိခင်တရားအမည်ဖြစ်တဲ့အတွက်သမီးလေးရဲ့အမည်ဖြစ်တဲ့အတွက်ဟိုကိုချင်းစာရဲမိပါတယ်လို့လည်းအဲ့တော့ပါပြီးတော့ဟိုပါဝင်ဖြစ်တာပေါ့နော်ဟုတ်တော့လားဘယ်လိုပြုံးမြင်မှုရှိလဲဆိုတော့ AC ပဲအစ်ကိုကြောင်းလဲဝင်လာလှည့်တော့မရှိဘူးလုံးဝဆရာမခေါ်ရစီလွယ်ချင်းနဲ့ကော့ပကော့ပနဲ့ပါတော့ပြန်တော့မှတော်တော်ပြန်ခေါ်ရတယ်အိမ်ပြန်မို့လားကိုသူ့ကိုချောင်းကြည့်ခဲ့ရတယ်ချောင်းကြည့်ခဲ့ရလားဆိုအဲ့လိုပြောတော့မရှိဘူးမလုပ်လဲမလုပ်ဘူးဆိုတော့ဟိုဒါသူလဲသူ့ပါသူသူ့ဘဝနဲ့သူရှိမှာပဲအဲ့ကွာသွားရရောအကုန်စိတ်ပူနေလို့မရဘူးကွာဒီလားသူဘဝတစ်ခုကသူဆက်ရှင်နေကြောင်းရတယ်သူလှုပ်ရတာမှာကွာနိုင်ငံခြားမှာဆိုရင်ဒီလိုပဲအဲ့တော့အင်းကဒီမြန်မာပြည်ကမိပါတယ်လို့တော့မဟုတ်ဘူးအဲ့ဘာဖြစ်ကွာဟိုသူလည်းသူလမ်းသူချောင်းမှာဖြစ်တဲ့အတွက်သွားရတယ်ဒါပေမဲ့ဟိုအရည်ရရှိရဲ့လမ်းတော့လွတ်မှာတော့မဟုတ်ဘူးကွာနော်ဒါသူကြောင်းဖြစ်တဲ့အတွက်ဒါကိုစိတ်ချရတဲ့ကြောင်းဆိုတော့ဒီလက်လုံးကြီးသွားလည်းမချောင်းသူအဆင်ပြေမယ်ဆိုတော့ကိုယုံကြည်ရဲ့သူနေတတ်တယ်ဆိုတော့ကိုယုံကြည်ရဲ့ဒါသူအခုရစားပြီးတော့ယုံကြည်မှုပေးထားတာပေါ့နော်ဟုတ်သူကလုံးဝအနည်းငယ်တော့တွေ့ရဖတ်တယ်နန်းတယ်ပြီးလို့ရှိရင်ပေါင်ပေါင်ဝထိုင်တယ်မုတ်ကြွေးတယ်ပေါ့နော်ဟာအရန်အဲ့တော့တွေ့ရလူကပြောရင်နင်းတဲ့မြားတခြားစီအမေနဲ့မြားတခြားစီရယ်အမေကသက်ဆိုင်ရလည်းမကောင်းပြုံးပြောက်တာမှမယ်ကြာဝင်လေးတယ်ပေါ့နော်အဲ့တော့သူကအမိထက်အများကြီးတာတယ်ဟုတ်ဟုတ်ပြိသက်တွေပေါ့နော်အေးဒီရောပြိသက်တွေဟိုအေးဒီရောပေါ့အေးဒီထပ်ပို့ပြီး IP လေးရောချိန်ပေးတာပြိသက်တွေလည်းအရင်ချစ်သူများကြီးတင်ပါတယ် IP လေးကိုလည်းဒီအကောင်းဆုံးပေါ့နော်မိခင်တယောက်စီခင်ဘာသာတယောက်ဖြစ်တဲ့အတွက်အကောင်းဆုံးပြုစုပေးထောင်သွားမယ်နောက်ပြီးတော့ဒါပြည်သူတွေရဲ့ပေးတဲ့မြင့်တာတွေကြောင့်လည်းပါပါတယ်အဲ့တော့အေးဒီချစ်သူများကြီးတင်ပါတယ်ရှေ့ဆက်ပြီးတော့လည်းဒါပြည်သူတွေကိုလည်းချုပ်ပြနိုင်မယ်လုပ်ငန်းကိစ္စလေးတွေကိုတက်နိုင်တဲ့ဘက်ကနေအကောင်းဆုံးလုပ်ဆောင်သွားဖို့ရှိပါတယ်လို့အဲ့ဒါကြောင့်ဟိုဘာဖြစ်အပေးပါလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်